မင်္ဂလာပါရှင်ကချင်ပြည်နယ်ဖကန့်ဒေသဆယ်စင်းရွာမှာစစ်ကောင်စီတပ်ရှမ်းနယ်အမျိုးသားတပ်မတော်ပူးပေါင်းတပ်ဖွဲ့နဲ့ကချင်လွတ်လပ်ရေးတပ်မတော် KIA ကချင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပူးပေါင်းတပ်တို့ကြားမှာတိုက်ပွဲတွေဖြစ်ပွားနေပြီးစစ်ကောင်စီဘက်ကမီးရှို့တာကြောင့်အင်ဂျီ400လောက်မီးလောင်သွားခဲ့ပါတယ်။ကရင်ပြည်နယ်မှာတော့နေကြားဆောင်တပ်ဖွဲ့တွေကစစ်ဘေးရှောင်စခန်းတွေမှာလူသစ်စုဆောင်းနေပါတယ်။ကမ္ဘာစားနပ်ရိက္ခာအစီအစဉ် WFP ကစားနပ်ရိက္ခာထောက်ပံ့မှုတွေကိုရပ်တန့်လိုက်တဲ့အတွက်ရှမ်းပြည်နယ်မြောက်ပိုင်းကုတ်ခိုင်မြို့နယ်မုံစီဒေသကစစ်ဘေးရှောင်250ကျော်ဟာအခက်အခဲတွေနဲ့ရင်ဆိုင်နေကြပါတယ်ကချင်ပြည်နယ်ဖကန့်မြို့နယ်ဆယ်စင်းကျေးရွာမှာစစ်ကောင်စီတပ်နဲ့ကချင်လွတ်လပ်ရေးတပ်မတော် KIA PDF ပူးပေါင်းတပ်ဖွဲ့တို့ကြားမှာတိုက်ပွဲတွေဖြစ်ပွားနေပြီးစစ်ကောင်စီတပ်ကလေကြောင်းကနေဘုံကျဲခဲ့တာကြောင့်နေအိမ်အလုံးကြီး400လောက်လဲမိရှုဖျက်ဆီးခံလိုက်ရတယ်လို့ဒေသခံတွေကပြောပါတယ်ဩဂတ်စ်လ10ရက်နေ့နဲ့9ရက်နေ့တို့မှာနှစ်ဖက်ကြားတိုက်ပွဲတွေဖြစ်ပွားခဲ့ပြီးနောက်ဒေသခံအယောက်20ထက်မနည်းလဲထိခိုက်သေးဆုံးမှုတွေရှိခဲ့တယ်လို့ဆယ်စင်းဒေသခံတယောက်ကပြောပါရယ်စစ်ကောင်စီတပ်ဘက်ကလက်နက်ကြီးတွေစစ်တနတ်တွေနဲ့ဇက်တိုက်ပစ်ခတ်ခဲ့တဲ့အပြင်ဩဂတ်စ်လ9ရက်နေ့ညမှာတော့ရွာတွေကိုလေယာဉ်နဲ့ဘုံကျဲခဲ့ပါရယ်ဆယ်စင်းဘုံကြီးကျောင်းမှာလည်းရွာသားအယောက်100ထက်မနည်းပိတ်မိနေခဲ့တာပါပိတ်မိနေတဲ့သူတွေထဲကတချို့ကတော့ဩဂတ်စ်လ10ရက်နေ့မှာဖကန့်ဟောင်ပါတမခန့်ဘက်ကိုထွက်ပြေးရောက်ရှိနေပါတယ်။တမခန့်ဘက်မှာတော့နေရာထိုင်ခင်းမလောက်တဲ့အထိဖြစ်နေတယ်လို့အကူအညီပေးနေသူတွေကပြောပါတယ်။တမခန့်မှာအခုဆိုရင်ဆယ်စင်းကျေးရွာ၊ရွှေတွင်းမော်တိန်တောင်မော်နဲ့အနီးနားမှာရှိတဲ့ကျေးရွာတွေကဒေသခံပြည်သူစုစုပေါင်း800ကျော်ရောက်ရှိနေတယ်လို့သိရပါတယ်ရှင်။ကချင်ပြည်နယ်ဖကန့်မြို့နယ်ဝါရစွတ်ကျေးရွာအုပ်စုအတွင်းမှာရှိတဲ့ပြည်သူစစ်စခန်းတစ်ခုကိုကချင်လွတ်လပ်ရေးတပ်မတော် KIA ကဝင်ရောက်တိုက်ခိုက်ခဲ့ပြီးတဲ့နောက်စစ်တပ်ဘက်ကကျေးရွာအတွင်းမှာတအိမ်တက်တအိမ်ဆင်းဝင်ရောက်စစ်ဆေးမှုတွေပြုလုပ်နေတယ်လို့ဒေသခံတွေကပြောပါတယ်ဩဂတ်စ်လ17ရက်နေ့မနက်အစောပိုင်းမှာဆံပြကျေးရွာမှာရှိတဲ့မင်းစင်တန်ဦးဆောင်တဲ့ပြည်သူ့စစ်စခန်းကို KIA တပ်မဟာနှင့်လက်အောက်ခံတပ်ရင်း14ကဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်ပါတယ်။တိုက်ပွဲဖြစ်ပွားပြီးတဲ့နောက်ဒူးစုကျေးရွာမှာရှိတဲ့စစ်ကောင်စီတပ်ရင်းကနေလက်နက်ကြီးတွေနဲ့ပစ်ခတ်မှုကိုဇက်တိုက်ပြုလုပ်ခဲ့တဲ့အပြင်ကျေးရွာအတွင်းကနေအိမ်တွေကိုလည်းစစ်ဆေးမှုတွေပြုလုပ်နေတယ်လို့ဒေသခံတယောက်ကပြောပါတယ်။တိုက်ပွဲအတွင်းကချင်လွတ်လပ်ရေးတပ်မတော် KIA ဘက်ကတယောက်သေဆုံးပြီးတယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဝါရစွတ်ပြည်သူစစ်ကထုတ်ပြန်ထားတဲ့ drone ဓာတ်ပုံတွေအရာတွေ့ရပေမဲ့နှစ်ဖက်ထိခိုက်သေဆုံးဒဏ်ရာရရှိတဲ့အခြေအနေကိုတိကျအတိမပြုနိုင်သေးပါဘူး။ဝါရစွတ်ပြည်သူစစ်စခန်းချထားတဲ့ဆံပြကျေးရွာဟာအရင်စစ်အစိုးရလက်ထက်မှာယူစနကုမ္ပဏီကဒေသခံတွေစီကနေသိမ်းယူထားတဲ့မြေနေရာပေါ်မှာတည်ထားတဲ့ကျေးရွာပဲဖြစ်ပါရဲ့ရှင်။ကရင်ပြည်နယ်လိုင်းပွဲမြို့နယ်မြိုင်ကြီးမြို့အထူးဒေသစစ်ဘေးရှောင်စခန်းမှာဒေသအတွင်းမှာရှိတဲ့နေကြားဆောင်တပ် PGF တပ်ဖွဲ့ကတပ်ဖွဲ့ဝင်တစ်စုစားမှုတွေပြုလုပ်နေတဲ့အတွက်စစ်ဘေးရှောင်မိသားစုတွေအခက်ကြုံနေကြရပါတယ်2022ခုနှစ်မှာမြိုင်ကြီးငူဒေသတန်လွင်မြစ်တစ်ဖက်ကမ်းဖာပွန်မြို့နယ် KNU ကရင်မျိုးသားအစည်းအရုံးတပ်မဟာ9ဒေသအတွင်းတိုက်ပွဲတွေအပြင်းထန်ဖြစ်ပွားခဲ့ပါတယ်။အဲ့ဒီမှာနေကြားဆောင်တပ်ဖွဲ့ပူးပေါင်းတပ်တွေဘက်ကအကြဆုံးများခဲ့တာဖြစ်ပါတယ်။ဒါကြောင့် PGF စစ်သားအဖြစ်ရှေ့တန်းစစ်မြေပြင်မှာလိုက်ပါတိုက်ခိုက်ဖို့စစ်ဘေးရှောင်ဒေသခံတွေကိုလာရောက်ခေါ်ဆောင်နေတဲ့အတွက်အခက်အခဲတွေတွေ့နေကြရတယ်လို့စစ်ဘေးရှောင်စခန်းမှာနေထိုင်သူတယောက်ကပြောပါရယ်ပန်နိုမီစခန်းမှာ PGF တွေလာရောက်ခေါ်ဆောင်နေတာဖြစ်ပြီးမလိုက်နိုင်တဲ့မိသားစုတွေကကျပ်6သိန်းကနေ10သိန်းအထိငွေကြေးပေးဆောင်ရတယ်လို့လည်းသိရပါရယ်မြန်ကြီးကစခန်းကစစ်ဘေးရှောင်တွေဟာအလူရှင်တွေလာရောက်လူဒန်းတာတွေနဲ့စားတောက်နေကြရတဲ့အပြင်အလုတ်ထွက်လုပ်ဖို့လည်းမရတဲ့အတွက်ပတ်စံပေးဖို့လည်းမရှိဖြစ်နေတယ်လို့စစ်ဘေးရှောင်စခန်းမှာနေထိုင်သူတယောက်ကပြောပါရယ်မြန်ကြီးကဒေသအတွင်းမှာပြီးခဲ့တဲ့2015ခုနှစ်ကတိုးတက်သောဗုဒ္ဓဘာသာကရင်အမျိုးသားတပ်မတော် DKBA တပ်ဖွဲ့တွေနဲ့စစ်ကောင်စီတပ် BGF ပူးပေါင်းတပ်ဖွဲ့တို့ကြားတိုက်ပွဲဖြစ်ပွားခဲ့တဲ့အတွက်ကျေးရွာ20လောက်ကဒေသခံပြည်သူ6000နီးပါးဟာမြန်ကြီးငူယာယီစစ်ဘေးရှောင်စခန်းမှာခိုးလုံနေရတာအခုဆိုရင်9နှစ်လောက်ကြာမြင့်လာနေပြီဖြစ်ပါတယ်လက်တလုံးမှာတော့မြန်ကြီးငူအရှိတ်ကန်ဒေတာကမမောင်းကတိုင်ထိဖာပွန်မဲဝိုင်ဒေတာဘက်မှာစစ်ကောင်စီတပ် BGF ပူးပေါင်းတပ်ဖွဲ့တွေနဲ့ KNU တပ်မဟာ9တို့ကြားတိ
တိုက်ပွဲတွေဖြစ်ပွားနေပြီး BGF နဲ့စစ်ကောင်စီပူးပေါင်းတပ်ဖွဲ့တွေဘက်ကအရာရှိတွေရဲဘော်တွေအပါအဝင်လူယာချီထိခိုက်ကြဆုံးမှုတွေရှိနေတယ်လို့ KNU ရဲ့လှဆင်တိုက်ပွဲသတင်းထုတ်ပြန်ချက်တွေမှာဖော်ပြထားပါတယ်ဒီသတင်းကတော့ KIC သတင်းဌာနကပေးပို့ထားတာဖြစ်ပါတယ်ရခိုင်ပြည်လွတ်မြောက်ရေးပါတီဗဟုအလုံးမှုဆောင်ဒုတိယဗိုလ်မှူးကြီးခိုင်ပေါ်လင်းကိုရခိုင်တပ်တော် AA ကဖမ်းဆီးခဲ့တယ်လို့ ALP ပါတီကထုတ်ပြန်ကြေညာခဲ့ပါတယ်ရခိုင်ပြည်နယ်စစ်တွေမြို့ဆက်ယုံစုရက်ကွက်မှာနေထိုင်တဲ့ဗိုလ်မှူးကြီးခိုင်ပေါ်လင်းကိုဩဂတ်လ2ရက်နေ့မှာသူ့ရဲ့နေအိမ်ကနေဖမ်းဆီးခေါ်ဆောင်သွားခဲ့ပြီးသူနဲ့အတူရှစ်တန်းကျောင်းသားမောင်စိုးမင်းနိုင်ကိုလည်းရခိုင်တပ်တော် AA ကဖမ်းဆီးသွားတယ်လို့ရခိုင်ပြည်လွတ်မြောက်ရေးပါတီကဩဂတ်လ3ရက်နေ့မှာထုတ်ပြန်ကြေညာခဲ့ပါတယ်ဒီလိုဖမ်းဆီးတာဟာရခိုင်အမျိုးသားစည်းလုံးညီညွတ်ရေးကိုထိပါစေတယ်လို့ရခိုင်တော်လှန်ရေးအဖွဲ့အချင်းချင်းဖမ်းဆီးမှုလုံးဝမလုပ်သင့်ဘူးလို့လည်းပြောဆိုထားပြီးအရင်ကလည်းပါတီကောင်းဆောင်တချို့နဲ့ရဲဘော်တွေကိုဖမ်းဆီးထားဆဲဖြစ်တယ်လို့ပြောဆိုထားပါတယ် ULAAA နဲ့ ALPAA တို့ဟာလူမျိုးချင်းတူပန်းနိုင်တခုတည်းကိုခြိတက်နေတဲ့အဖွဲ့အစည်းတွေဖြစ်တာကြောင့်လက်ရှိဖမ်းဆီးခံထားတဲ့ပါတီခေါင်းဆောင်တွေနဲ့ရဲဘော်တွေကိုပြန်လွတ်ပေးဖို့လည်းတောင်းဆိုထားပါတယ်ရခိုင်လွတ်မြောက်ရေးပါတီဟာသမ္မတဦးသိန်းစိန်လက်ထက်ကငြိမ်းချမ်းရေးလက်မှတ်ရေးထိုးထားတဲ့လက်နက်ကိုင်အဖွဲ့အစည်းတစ်ခုဖြစ်ပါတယ်အခုလက်ရှိမှာလည်းဇွန်လ23ရက်နေ့ကစစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ဖိတ်ခေါ်တဲ့ငြိမ်းချမ်းရေးဆွေးနွေးပွဲကိုပါတီဒုဥက္ကဋ္ဌဒေါ်စောမြရာစာလင်းနဲ့အတူဒုဗိုလ်မူကြီးခိုင်ပေါ်လင်းတို့ကတက်ရောက်ခဲ့ကြတာဖြစ်ပါတယ်ဒီသတင်းကိုတော့နရင်ဂျရာသတင်းဌာနကသတင်းပေးပို့ထားတာဖြစ်ပါတယ်ရှင်ဩဂတ်လ9ရက်နေ့မှာကြာရောက်တဲ့84နှစ်မြောက်ဂရီနီအမျိုးသားခုခံတော်လှန်ရေးနေ့အခမ်းအနားကိုဂရီနီအမျိုးသားတိုးတက်ရေးပါတီ KNPP ထိန်းချုပ်နယ်မြေဖြစ်တဲ့တာလဲဒူဆိုလို့ခေါ်တဲ့ညမိုမှာကျင်းပပြုလုပ်ခဲ့ကြပါတယ်။ဂရီနီအမျိုးသားခုခံတော်လှန်ရေးနေ့ကို1948ခုနှစ်ကစတင်သတ်မှတ်ခဲ့တာဖြစ်ပြီးမြန်မာနိုင်ငံမှာအစောဆုံးသောတော်လှန်ရေးနေ့တစ်နေ့ဖြစ်ပါတယ်။လက်ရှိຫນွေဦးတော်လှန်ရေးဟာတခြားသောတော်လှန်ရေးတွေနဲ့မတူဘဲတနိုင်ငံလုံးကပြည်သူလူထုတစ်ရက်လုံးပါဝင်လာကြတာကိုတွေ့ရတဲ့အတွက်ဒီအခွင့်အရေးကိုယူပြီးစုပေါင်းတော်လှန်ကြဖို့လိုအပ်တယ်လို့ NUG ရဲ့ပြည်ထရေးနဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနဒုဝန်ကြီးခုထဲဘူးကပြောပါတယ်။ဒီကနေ့အဲ့လိုသိလာခြင်းအဖြစ်ကတစ်ရက်လုံးပြည်သူတစ်ရက်လုံးနဲ့ပါဝင်တဲ့အတွက်ကြောင့်ကျွန်တော်ရဲ့အောင်မြင်လမ်းမူလန်းစကအများကြီးခိုင်နှုန်းတအားမြင့်မားပါတယ်။အဲ့ဒါကိုကျွန်တော်လက်လွတ်ဆုံးဆုံးလည်းမဖြစ်ပါဘူးအဲ့ဒါကြောင့်ဒီကနေ့ကျွန်တော်တိုင်းသားတော်လာရေးအဖွဲ့အစည်းများရဲဘော်များဟာအလုံးဒီအခွင့်အရေးကိုရယူပြီးတော့ကျွန်တော်နားလည်မှုအပြန်အလှန်တည်ဆောက်ဖို့လိုတယ်နိုင်ငံရေးနိုးကြားမှုအများကြီးမြင့်တင်ဖို့လိုတယ်လူများမသိအောင်မသိတာရှိအောင်မသိတာရှိနေသေးလေလေကျွန်တော်ကနားလည်အောင်သဘောပေါက်ပြောရမှာဖြစ်ပါတယ်အခမ်းအနားကိုဂရီနီအမျိုးသားတိုးတက်ရေးပါတီဥက္ကဋ္ဌအပါအဝင်ခေါင်းဆောင်ကြီးတွေဖိတ်ကြားထားတဲ့ဧည့်သည်တော်တွေနဲ့ဂရီနီတပ်မတော်ရဲဘော်တွေပြည်သူလူထုတွေပါဝင်တက်ရောက်ခဲ့ကြပါတယ်။ဒါ့အပြင်ထိုင်းဂရီနီနယ်စပ်မှာရှိတဲ့ဂရီနီအမှတ်နှစ်ဒုက္ခသည်စခန်းမှာလည်း84နှစ်မြောက်ဂရီနီအမျိုးသားခုခံတော်လှန်ရေးနေ့ကိုကျင်းပခဲ့ကြပါတယ်။ဒီသတင်းကတော့ကန္နာရဝတီတိုင်းသတင်းဌာနကသတင်းပေးပို့ထားတာဖြစ်ပါတယ်ရှင်။ကဘာစားနဲ့ရိတ်ခါအစီအစဉ် WFP ကစားနဲ့ရိတ်ခါထောက်ပံ့မှုတွေကိုရပ်တန့်လိုက်တဲ့အတွက်ရှမ်းပြည်နယ်မြောက်ပိုင်းကိုခိုင်မြို့နယ်မုံစည်းဒေသကစစ်ဘေးရှောင်250ကျော်ဟာအခက်ခဲတွေနဲ့ရင်ဆိုင်နေကြရတယ်လို့စစ်ဘေးရှောင်တွေကပြောပါတယ်။ဒီကြောင်းကိုတော့ကိုစောပွေးကတင်ဆက်ပေးထားပါတယ်ရှင်။ရိတ်ခါဖျက်ခံလိုက်ရတာတလကျော်ရှိပြီဖြစ်ပြီးအခုဆိုရင်မုံစည်း KBC စစ်ရှောင်စခန်းကစစ်ဘေးရှောင်လူဦးရေ253ယောက်ဟာအခက်အခဲတွေနဲ့ရင်ဆိုင်နေရတယ်လို့စစ်ဘေးရှောင်အမျိုးသမီးတစ်ယောက်ကပြောပါတယ်။ကျမတို့ဂျွန်ကလေးအဖြစ်တောက်လိုက်ပြီးကျမအခု2022ခုနှစ်ကျတော့ဇန်နဝါရီလနေ့မှ6လပိုင်းအထိပဲပေးမယ်လို့ပြောပါတယ်။အင်းကျမတို့အစ်ဆောင်သားကြာပြီတဲ့အစ်ဆောင်သားကြာပြီတဲ့နောက်ပြီးတော့မှအခုကတနိုင်ကလုံးလေအဲ့လိုမျိုးဖြစ်နေတယ်။နောက်ရန်ပုံငွေအခက်အခဲတွေနဲ့ကြုံတွေ့နေရတဲ့အတွက်ကြောင့်မလို့ဒီနေ့အတက်တော့မရှိတော့တလို့လို့တခြားဟာလို့လို့အဲ့လိုမျိုးနဲ့ပဲပြောတယ်ဆိုတော့ကျမတို့လည်းပြန်ပြောတတ်တော့ဘောသူကရိတ်ခါပြန်ဖြစ်တော့လိုက်တော့ကျမတို့ကသာဝန်ကြီးရဲ့အတွက်ဖြည့်ရှင်းဖို့ရခက်ခဲသွားတာဘော WFP အစီအစဉ်နဲ့အခုနှစ်ဇန်နဝါရီလကနေဇွန်လအထိသာမုံစီကစစ်ဘေးရှောင်တွေကိုအသက်အရွယ်လိုက်ငွေကြေးထောက်ပံ့မှုတွေရရှိခဲ့တာလို့ဆိုပါတယ်ဇွန်လကနောက်ဆုံးထောက်ပံ့မှုရရှိခဲ့ပြီးအခုတော့ဘယ်သူကမှကူညီမဲ့သူထောက်ပံ့မဲ့သူတွေလည်းမရှိလို့စစ်ရှောင်တွေစာနေရိတ်ခအခက်ခဲဖြစ်နေရတယ်လို့ပြောပါတယ်
ये खाके ताल खानिया तो हालात में शिवो ना मोरे मिडे मिडे ने पेटी के पियों के ने अलमियों तुम्हें योजा सा पियों सा रो पेरे ने तो चीये उन्हें गुबे उसा पीले के खाचा रो ले लुला पंगे शाही शापुई ने तो लाई ने लोग ने खाचा रो यंग यंग ना रे मुचन मारा जाने शिवा के ले अकुदुचिला पंग เนี่ยเลยสามสาบูมันเนี่ยจ้ารอตะคันเลยจ้ารอเลยมันเนี่ยไปมาไอ้มาซาเบเนี่ยลงเสียชีดาตะโลอ่างาไม่ชีบูสุยเนี่ยโตเทมาคลิวกောက်เดมูชาเมชาเนี่ยไอ้เนี่ยตั๋วถึงเจ้ามาเปียวๆเนี่ยเจ้ามาลงงูฉินน่ะแหละอาหารเนี่ยปัดเตตาสุยเจ้ามารู้มาแค่ๆเลยแต่จังเจ้าอูตะลงดอมมาอูซาพุอย่าแค่ๆล่ะพี่เสร็จช่องเลยก็อะคือโซยชีเดสันลีเนี่ยเตอุติผู่ฤอตีเนี่ยนี่กูยอบีปยุษาณีจ้าตะโลตะชมิดาสุฤก็ အရင်ကတရက်ကိုထမင်းတုံးချိန်စားရင်အခုနှစ်ချိန်ပဲစားကြတာမျိုးအိမ်မှာရှိတဲ့ကလေးငယ်တွေနဲ့တက်ကြီးရွယ်ဦးတွေကိုဦးစားပေးပြီးကြွေးတာမျိုးအထိခက်ခဲလာနေကြတယ်လို့သိရပါတယ်။မုံစီစစ်ဘေးရှောင်တွေဟာ2018ခုနှစ်ကဖြစ်ပွားခဲ့တဲ့စစ်တမ်းနဲ့ကချင်လွတ်လပ်ရေးတပ်မတော်ခရိုင်တို့ကြားကတိုက်ပွဲတွေကြောင့်နေရက်ကိုစွန့်ခွာထွက်ပြေးလာကြသူတွေပါ။အစပိုင်းမှာကိုယ်ခိုင်နှစ်ချင်းဖျားချော
လာရီခက်ခဲတဲ့အတွက်တခြားအကူအညီတွေလည်းရောက်ဖို့ခက်ခဲနေပြီးတချို့ဆိုရင်မုတ်စီးစစ်ဘေးရှောင်တွေမရှိတော့ဘူးဆိုတာမျိုးထိဖြစ်ကုန်ကြတယ်လို့စစ်ရှောင်တွေကဆိုပါတယ်စစ်ရှောင်တွေကတော့သူတို့ကိုအခုနှစ်2020နှစ်နှစ်ကုန်တဲ့အထိထောက်ပံ့ပေးစေချင်တယ်လို့ဆိုကြပါတယ်အစီအစဉ်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူအားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်နောက်တစ်ပတ်ဒီလိုအချိန်မှာဆောင်မြော်ကြည့်ရှုကြဖို့တိုက်တွန်းရင်းနဲ့ဒီတစ်ပတ်အစီအစဉ်ကိုဒီမှာပဲရပ်နားခွင့်ပြုပါရှင်